ရခိုင်မှာမိုခါလုံးထက်မှန်ပြီးတော့ရေလုံးမိုးတာကိုခံခဲ့ရတဲ့ဒေသခံတွေကိုရခိုင်မျိုးသားဖွေလျှော့ရခိုင်တပ်တော် ULAA ကစာနေအခါတွေတွားရောက်ထောက်ပံ့ခဲ့တယ်လို့သိရပါတယ်။ရေလုံးမိုးတာကိုခံခဲ့ရတဲ့မရာဦးမြို့များတစောင်းစီပြီးချောင်းစခန်းကရေပီးနေပြည်သူတွေကို1080ကိုအော်ဂိုလာစီရဲနေမနက်9နာရီမှာတွားရောက်ထောက်ပံ့ပေးခဲ့ပါတယ်။အဲ့ဒီလိုပဲရေကြီးကြီးလုံးမိုးတာကိုခံခဲ့ရတဲ့ကျောက်တော်မြို့နယ်ကညောင်ရှောင်းစီတီချောင်းစခန်းကိုလေစေပေါင်း164အိမ်နဲ့မင်းပြမြို့နယ်မင်းပူရွာကဒေသခံတွေအတွက်လေစာနေအိမ်ခါတွေကို ULAA ကအောက်ဂိုလာ9ရက်နေ့မှာတွားရောက်ထောက်ပံ့ခဲ့တယ်လို့ ULAA ရေးထုတ်ပြန်ကြေညာပြရပါတယ် ULAA ရလူတယောက်ကိုသုံးပိုင်းနေတဲ့ပုံစံလို့ကအကူအညီပြည့်စုံရှိပါတယ်။အရင်ကအခခေရာကရဲ့ပုံစံမျိုးရှိရဆိုလို့ကျွန်တော်ပေးသူအနေနဲ့တော့ဒီတစ်ခုဖားရပါနဲ့နောက်နောက်လေးပြိမ့်နေပါသေးစုတောင်းအပ်တဲ့ကျွန်တော်မိုးဆက်မပြတ်ရောသွန်ပြီးရေကြီးနေခဲ့တဲ့အချိန်တွေမှာလေရခိုင်ပြည်သူတွေကို ULAA ကကူညီကေစီမှုနဲ့စားနေအခါတချို့ကိုလေတွားရောက်ထောက်ပံ့ပေးခဲ့သေးပါတယ်ဒါပေမဲ့လက်ရှိစစ်ကောင်စီအစိုးရအနေနဲ့ရခိုင်ကရေပီးတင်ပြည်သူတွေအတွက်ကူညီထောက်ပံ့ပေးမှုတွေအားနည်းနေသေးတဲ့အတွက်ရခိုင်လူထုအကြမ်းမှာဝေဖန်မှုတွေမြင့်တက်နေပါတယ်ရခိုင်မှာအော်ဂိုလာပထမပတ်အတွင်းမိုးတီးတန်စွာရွာသွန်းပြီးညည်ရီတွေနဲ့ရှောင်းရီတွေခြံခဲ့တဲ့အတွက်လူနေအိမ်တွေစိုက်ပျိုးပြီးစစဘာခင်းတွေနဲ့တောက်သုံးရီကန်တွေရေလုံးမိုးတာကိုခံခဲ့ရပါတယ်။အော်ဂိုလာ9ရက်နေ့မနက်အစောပိုင်းကနေစတင်ပြီးတော့ရေတွေပြန်ကြာသွားပြီဖြစ်ပေမဲ့ရှုနွန်တွေတင်ကျန်နေခဲ့တာတွေကြောင့်ဒေသခံတွေနေထိုင်ရေးအတွက်ခက်ခဲနေကြသေးတယ်လို့လည်းသိရပါတယ်။